2018ဥရောပပညာသင်ပွဲတော်ကိုယနေ့နံနက်9နာရီကနေစတင်ပြီးတော့ရန်ကုန်တက္ကသိုလ်စင်ရတုခမ်းမှာကျင်းပပြုလုပ်လျက်ရှိပါတယ်။ပြပွဲမှာဥရောပ13နိုင်ငံကကိုစားပြုတဲ့အဆင့်မြင့်ပညာရေးအကြောင်း19ကြောင်းနဲ့နိုင်ငံတော်အဆင့်9စလဲအဖွဲ့တန်ယုံ10ခုတို့ကပါဝင်ပြသခဲ့ကြပါတယ်။ကြပြင် Erasmus Plus အစီအစဉ်အတွက်လည်းပြကန်တက္ကသိုလ်နဲ့ပြသခဲ့ပါတယ်။ဒီပြပွဲမှာပါဝင်ပြသတဲ့နိုင်ငံတွေကတော့ Estonia, ပြင်သစ်, Germany, Hungary, Italy,လတ်ဗီးယား၊နယ်သာလန်၊ပိုလန်၊ရူမေးနီးယား၊ဆလိုဗက်ကီးယား၊စပိန်၊ဆွီဒင်၊ UK စတဲ့နိုင်ငံတွေပဲဖြစ်ပါတယ်။ပြပွဲကိုတက်ရောက်လာတဲ့ကျောင်းသားကျောင်းသူတွေအနေနဲ့ Erasmus Plus ပညာသင်ဆုအစီအစဉ် IELTS အကြံပြုချက်၊ဥရောပနိုင်ငံရဲ့ပညာရေးစနစ်အကြောင်းတွေကိုစုံစုံလင်လင်နဲ့လေ့လာခွင့်ရရှိခဲ့ကြပါတယ်။